ရှင်မတို့ပေါင်းရင်းလှုံထုံးဆိုင်ရာဂုံတတ္တိများကိုဒီနေ့သင်ကြမယ်အဲ့တော့ဒီသင်ခန်းစာမသင်ခင်မှာပြီးခဲ့တဲ့သင်ခန်းစာလေးကိုရှင်မတို့ပြန်ပြီးတော့ဆင်းရွေးကြည့်အောင်မင်းတို့သင်ခဲ့တဲ့တဘာဝကိန်းနဲ့အပြည့်ကိန်းတဘာဝကိန်းဘယ်ကစတယ်လဲတက္ကစတယ်အပြည့်ကိန်းဘယ်ကစတယ်လဲဆိုတော့၃ကစတယ်အဲ့တော့တဘာဝကိန်းနဲ့အပြည့်ကိန်းကွာခြားချက်ပါလဲဆိုရင်အပြည့်ကိန်းမှာ၃ပါတယ်တဘာဝကိန်းကတော့၁ကစတယ်เนาะဒါလေးကို ပြန်ပြီးမှတ်မိပြီဆိုရင်ညီမတို့ဂုံတတ္တိတွေတွายအောင်အပေါင်းဖလေရဂုံတတ္တိဘယ်လိုဖြစ်လာမလဲကြည့်ရအောင်ဒါလေးကမင်းတို့အပြည့်ကိန်းမြင့်ဆိုတာသိတယ်အဲ့ဒီအပြည့်ကိန်းမြင့်မှာအခုမင်းတို့မြင်လာတဲ့စေယူနစ်4ကျော်သွားတယ်ပထမဒီပေါ်မှာကြည့်မယ်20နဲ့35နဲ့ပေါင်းတယ်အဖြေဒီမှာ55ဒီမှာ35ကို 600နဲ့35000ရှစ်ရောင်များနဲ့နောက်ကများ20နဲ့ပေါင်းလိုက်တယ်55အတူတူပဲဖြစ်တယ်အဲ့တော့ဒီကနေဆရာမတို့ဘာကိုပြောနိုင်လဲဆိုရင်20ကို35နဲ့ပေါင်းတာဒီ35ကို20နဲ့ပေါင်းတာအတူတူပဲဖြစ်တယ်20နဲ့35နေရာချင်းဖလဲလိုက်တာဖြစ်တယ်အဲ့တော့ဒါကြောင့်ဆရာမတို့ဘာကိုပြောနိုင်လဲဆိုရင်အပြေကိန်းတွေပေါင်းချင်းဟာဖလဲလို့ရတယ် အဲ့တော့ဒီမှာဆိုရင်ကုနာမင်းတို့ပြောခဲ့ပြီးပြီ20ကို35နဲ့ပေါင်းတယ်35ကို20နဲ့ပေါင်းတယ်အဖြေဟာ55ရတယ်တူတယ်ဒါကြောင့်20အပေါင်း35ဟာ35ပေါင်း20နဲ့အတူတူပဲအဲ့တော့ရေဝီရပြုတ်လိုက်ရင်ရှေ့ကဂိန်းကိုရှေ့ကဂိန်းကိုဆင်မတို့က A လို့တတ်မှတ်မယ်နောက်ကဂိန်းကို B လို့တတ်မှတ်ရင် a ปอง b หา b ปอง a เนี Step ่ย a နဲ့ b နေရာချင်းဖလှယ်လိုက်တယ်ဖလှယ်ပြီးပေါင်းတော့လေတန်ဖို့အတူတူပဲဒါသည်ဘာကုံတတ္တိလဲဆိုရင်အပေါင်းဖလှယ်ရဂုံတတ္တိဖြစ်တယ်အဲဆရာမတို့အပေါင်းဇယားလေးတစ်ခုကြည့်ရအောင်အခုဒီမှာဆရာမဆွဲထားတဲ့ဇယားမှာအတန်း၅တန်းအတိုင်၅တန်းရှိမယ် ပထမကိန်းနဲ့ဒုတိယကိန်းလေးတွေဒီမှာ3.1နဲ့3.4ဒုတိယကိန်းလည်း3.1နဲ့3.4ရေးထားမယ်အဲ့တော့ပထမကိန်း3နဲ့ဒုတိယကိန်း3ပေါင်းမယ်အဖြေသူ့အောက်တက်ထဲမှာ3ရရပထမကိန်း3ဒုတိယကိန်း1နဲ့ပေါင်းမယ်ပေါင်းလတ်3ရရတယ်သူ့အောက်တက်ထဲမှာရေးမယ်အဲ့ဒီပုံစံလေးနဲ့ဖြည့်လိုက်တဲ့အခါဒီဇယားလေးအပေါင်းဇယားလေးထွက်လာမယ်အဲ့တော့ဒီမှာဆိုရင်မင်းတို့ပထမကိန်း1နဲ့ ဒုတိယဂိမ်း2ပေါင်းတယ်ပေါင်းလတ်ဘလောက်လဲအဖြေ3ပထမဂိမ်း1နဲ့ဒုတိယဂိမ်း2ပေါင်းတယ်ပေါင်းလတ်3ဒါခုနပြောပြီးပြီเนาะအခုပြန်ကြည့်မယ်ဖလှယ်လိုက်မယ်ပထမဂိမ်း1နဲ့ဒုတိယဂိမ်း1ပေါင်းမယ်ပေါင်းလတ်3အဖြေဟာအတူတူပဲဖြစ်တယ်နေရာဖလှယ်လိုက်တာဖြစ်တယ်ပြီးရင်ဒီဇာလေးမာနေမဲ့မင်းတို့မြင်ရမှာ အော်ဒီ32468ဆိုတော့ဒီဘိအိန်းန်းနေကိုဆွဲလိုက်တဲ့ခါဒေါန့်ပြတ်နေပင်မဒေါန့်ပြတ်လို့ခေါ်တယ်အဲ့ဒီပင်မဒေါန့်ပြတ်ရဲ့တစ်ဖက်တစ်ချက်မှာကိန်းလုံးလေးຕူနေတာကိုတွေ့လိုက်မယ်ဒီမှာဝိုင်းပြထားတယ်အဲ့ဒီတော့ခောက်ချိုးညီနေတာကိုတွေ့ရလိမ့်မယ်ဇယားမှာမင်းတို့ပြောတယ်1နဲ့1ပေါင်း3 1နဲ့2ပေါင်းလည်း3ပထမကိန်းဒုတိယကိန်းနေရာဖလေလိုက်တာဖြစ်တယ်ဒီလေးဂျင်ကန်းလေးကိုကြည့်ရအောင် ဒီမှာဆိုရင်ပေါင်းလက်က73ဖြစ်တယ်9ကိုဘာနဲ့ပေါင်းရင်73ရအောင်လဲဆိုတော့6 6ကို9နဲ့ပေါင်း9ကို6နဲ့ပေါင်းအဖြေ37ဒါလေးဘာကုံတက်တည်းလဲဆိုတော့ပေါင်းဖလေရကုံတက်တည်းသဘောတရားလေးနောက်တစ်ခုကြည့်မြဲပေါင်းလက်9 0ကိုဘာနဲ့ပေါင်းမလဲဆိုတော့9 9ကို0နဲ့ပေါင်းနေရာဖလေလိုက်တယ်အဲ့ဒီပုံစံလေးနဲ့မင်းတို့ကိုရိုင်း ตรวจจิบพี่ออกมาสยามเนี่ยผีไต่มั้ยเออนี่บ้อง5อย่างโซยสินซาบีบีโซยงาบ้อง2 5กา4เนี่ยบ้อง4บ้อง5 35โซรดีมาบาผิดมั้ยล่ะโซร6 6บ้อง35 35บ้อง6อะพี่ดูๆเวะผิดတယ်อะเป้เก้งทุกข์กูเบ้อะเป้เก้งแม้ผิดๆ အဲ့ဒီအပြည့်ကိန်းကိုဆရာမတို့တုံ့ညနဲ့ပေါင်းကြည့်ရအောင်ဥပမာတစ်ခုမင်းတို့ကြိုက်တဲ့ကိန်းလုံးအားလုံးပဲဘယ်အပြည့်ကိန်းဖြစ်ဖြစ်ကိန်းတလုံးပြောလိုက်မယ်ဥပမာ5ဆိုပါတော့5ကိုဆရာမတို့တုံ့ညနဲ့ပေါင်းမယ်တုံ့ညကို5နဲ့ပေါင်းမယ်အဖြေကတော့ဘာပဲပြန်ရမှာလဲဆိုရင်5ပဲပြန်ရဗဲကိန်းဖြစ်ဖြစ်ဘယ်အပြည့်ကိန်းဖြစ်ဖြစ်တုံ့ညနဲ့ပေါင်းကြည့်လိုက်ပေါင်းလိုက်ရင်ရလာတဲ့အဖြေကအဲ့ဒီပေါင်းလိုက်တဲ့မူရင်းကိန်းပဲပြန်ရတယ် အဲ့ဓာဒီဘာကုံသတ္တိလဲဆိုရင်အပေါင်းဋ္ဌုယဂုံသတ္တိဖြစ်တယ်တုံညကိုဆရာမတို့ဟာအပေါင်းဋ္ဌုယဂိင်းလို့မှတ်သားမယ်အဲ့တော့ရေမူယပြုလိုက်ရင်အပြေဂိင်းကိုအေလို့သတ်မှတ်ရင်တုံညအပေါင်းအေအေပေါင်းတုံညနေရာဖလှယ်လိုက်တယ်တို့တော့ဒီမူယင်းဂိင်းအေပဲပြန်ရတယ်ဒါကြောင့်ဋ္ဌုပြန်ရတဲ့အတွက်သူ့ကိုအပေါင်းဋ္ဌုယဂုံသတ္တိလို့ဆရာမတို့ခေါ်မယ် के ပအောင်ဖက်ဆက်ရကုန်တက်တိအကြောင်းပြောရမယ်မပြောခင်ဒီပုံစံတက်ကလေးကိုဆရာမတို့လေ့လာကြည့်အောင်ចောင်းកဝဲအတွက်လက်မှတ်တွေရောင်းတဲ့အခါမတ်တီရာက83ဆောင်းမတ်နီလာ96ဆောင်းမတ်ជីဗာက109ဆောင်းရောင်းလိုက်ရင်လက်မှတ်အလုံးဘယ်လောက်ရောင်းရလဲဆိုတာလေးကိုကြည့်မယ်အဲ့တော့ဆရာမတို့ကအရင်ဆုံးတို့၃ယောက်မှာပထမဆုံးမတ်တီရာနဲ့မတ်နီလာရောင်းထားတဲ့လက်မှတ်နှစ်ခုကိုအရင်បောင်းလိုက်တယ် 53ဆောင်းနဲ့56ဆောင်းပေါင်းနေ129ဆောင်းအဲ့ဒါကိုမှမတ်ကြည်ပြရောင်းထားတဲ့190ဆောင်းနေပြန်ပေါင်းတဲ့အခါ238ဆောင်းရမယ်စုစုပေါင်းတခါမတ်တီရာရောင်းထားတဲ့53ဆောင်းကိုထားဒါခဏထားပြီးတော့နောက်ကမတ်နီလာနေမတ်ကြည်ပြရောင်းထားတဲ့56ဆောင်းနေ190ဆောင်းကိုဆက်မလို့အရင်ပေါင်းလိုက်တော့165ဆောင်းရပြီတော့မှမတ်တီရာ လက်မှတ်ยောင်းထားတဲ့လက်မှတ်93000เนี่ยเปลี่ยนป้องไล่ได้กว่า13800บาทเปลี่ยนได้อะเฟียอดุรุเว้ยดีก็นี่เสี่ยมารุบ่เปลาะอยู่ละเลยสို့ยินดีกำนัน3ลุงมัททิรามัทนีลามัจฉิบยောင်းเนี่ยလက်မှတ်ดิไอ้กิ่งลุงดิ93 96เตียคุณตรุก็อสีสิน6หนาวป้องพี่တော့เนาะป้องดော်เลยอะเฟียอดุรุเว้ยอะร่อตรุปฐมะณคุกโอ้ผัดเสร็จแล้วตรุตะติยาเก้งเนี่ยป้องนะ ပထမကိန်းခြံသားပြီးတော့ဒုတိယကိန်းနဲ့တတိယကိန်းပေါင်းတဲ့ဖက်ဆက်ပြီးပြန်ပေါင်းလိုက်တဲ့အဖြေဟာအတူတူပဲဒါသည်ဘာလို့ညွှန်းသလဲဆိုရင်အပေါင်းဖက်ဆက်ရကုံတတိယကိုပြောတာဖြစ်တယ်အဲ့တော့ရေမူရပြုလိုက်ရင်ကိန်းလုံးသုံးလုံးမှာပထမကိန်း a ဒုတိယကိန်း b တတိယကိန်း c လို့သတ်မှတ်လိုက်ရင်အဲ့ဒီကိန်းသုံးလုံးကိုပေါင်းတဲ့အခါမှာ ရှိကကိန်းနှလုံးကိုပေါင်းပြီးတော့နောက်ကကိန်းနဲ့ပေါင်းတာတတိယကိန်းနဲ့ပြန်ပေါင်းခြင်းသည်ပထမကိန်းထားပြီးတော့ဒုတိယကိန်းနဲ့တတိယကိန်းပေါင်းခြင်း ਨੇ ပေါင်းပြီးမှပထမကိန်းနဲ့ပြန်ပေါင်းတယ်เนาะပြန်ပြောမယ်ပထမကိန်းနဲ့ဒုတိယကိန်းကိုပေါင်းရတဲ့အဖြေနဲ့တတိယကိန်းပေါင်းအဲ့ဓာဒီပထမကိန်းကိုထားပြီးဒုတိယကိန်းနဲ့တတိယကိန်းပေါင်းလို့ရတဲ့အဖြေနဲ့ပထမကိန်းပြန်ပေါင်းအဲ့ဒီနှစ်ခုအဖြေကပေါင်းလက်အတူတူပဲဖြစ်တယ်ဒါဒီ အပေါင်းဖဿယဂုံတ္တတိဖြစ်တယ်ကြည့်ဒီဥပမာလေးကိုကြည့်အောင်ဒီမှာနေရာဖလဲရဲ့ဒါပါဖြစ်မလဲဆိုတော့အပေါင်းဖလဲယဂုံတ္တတိဒီမှာဆိုရင်၃နဲ့၅ပေါင်းတာ၅倍ရတော့အပေါင်းထတ္တယဂုံတ္တတိ ဒီမှာဂဏန်း၃လုံးဖက်ဆက်ထားတယ်အဲ့တော့ဘာဂုံတ္တတိဖြစ်မလဲဆိုရင်အပေါင်းဖက်ဆက်ရဂုံတ္တတိအဲ့တော့ဆရာမတို့အခုသင်ခန်းစာမှာအပေါင်းဂုံတ္တတိ၃ခုမင်းတို့မှတ်သားထားရမယ် အပေါင်းဖလေယာအပေါင်းထတ်တူရအပေါင်းဖက်ဆက်ရဒီနေရာမှာမှတ်ရမှာကအပေါင်းထတ်တူရဂိမ်းဒီတုံရဆိုတာကိုဒီချာမှတ်ထားရမယ်ကျွန်တော်လေးချင်ငံ၁ရဲ့2နံပါတ်၁ကလေးကိုတော့ကိုယ်တိုင်လှုပ်ကြည့်မယ်လွယ်ကူတယ်2ကိုဆ iam မနဲ့တူတူလှုပ်ကြည့်ရအောင်စတူရန်ပုံမျက်လဲဇီးအလေးကိုသူကပေးထားတယ်အဲ့ဒီမှာတန်းတစ်ခုစီတန်းတစ်ခုစီ ပေါင်းလက်အသေးသေးပဲမိကုံးလေးကိုဖတ်မယ်မင်းတို့ဖတ်စအောင်มาပါတယ်မိကုံးလေးဖတ်မယ်အဲ့ဒီヤーမှာ तू อ่ะบาเมยထားแล้วဆိုရင်อဲတော့ပထမဆုံးတိုင်มาရှိရဲ့ဂိန်းနေရဲ့ပေါင်းလက်ပထမဆုံးတိုင်ဆိုတော့ဒီヤーလေး6 9 2ပေါင်းလက်ရင်15ရပါတယ်ဒီလိုပေါင်းရင်လည်း15ဒီလိုအတန်းလိုက်ပေါင်းရင်လည်း15တောင်းပြတ်လည်း15အဲ့တော့ဒီမှာជីလိုက်မယ် Ciao ye 9 ye ป้องね17 17ဆိုတော့ဒီမှာဘာဖြစ်သွားမလဲ4အဲ့ဒီအတိုင်းမေဒီမှာဒါကိုအရင်ပေါင်းလိုက်တယ်ဆရာမတို့နောက်ကဒီမှာအတန်းလိုက်တိမ်လုံး2လုံးကို9ပေါင်း17 17ဆိုတော့ပေါင်းလိုက်3လုံးပေါင်း15ရတဲ့ဟာ17ကိုနှုတ်လိုက်တော့3 เอ่อดีเนี่ยมาตกั่บเบจันเนาะเลยเนี่ย3ปอง9สุดแล้วปองละ6ตะการอบตะคู่จี้มั้ยตัวเนี่ยตัวเนี่ยปองมั้ย6 6สุดแล้ว15ได้6นุ9 6เนี่ย6เนี่ยปอง16สุดแล้ว15ได้16นุ1อะอีกคามาดีพี่ดีถั่วละเนาะโอเคนัมเบอร์3อูจี้ออกนัมเบอร์3มาตัวอ่ะป่มเลยไปถ่าได้เอ้อดีป่มมา သမားတို့ကကြိုက်တဲ့နှစ်သက်ရာအပြည့်ကြီးမင်းတို့ကြိုက်တဲ့ကဏန်းနှလုံးထည့်လိုက်မင်းတို့လေ့ကျင့်ခန်းစောက်ထက်ကနော်နံပါတ်3လေးပါထည့်ပြီးရင်တွတ်လိုက်တဲ့အခါဘာကုံတက်တီထွက်လာမလဲဆိုတော့တရောင်နဲ့တရောင်တူမှာတော့မဟုတ်ဘူးကြိုက်ရာကဏန်းကိုထည့်လိုက်ပြီးရင်ဘာကုံတက်တီလဲဆိုတာကြည့်ရအောင်အဲ့တော့လောက်ကြည့်မယ်အဲ့တော့ကဲမင်းတို့ရဲ့အဖြေနဲ့ဆရာမတို့နဲ့ကြည့်အောင်အဲ့တော့ဒီမှာဥပမာ ပေးထားတဲ့အားမှာဘာသူပဲဘယ်ကဏ္ဍလားဆရာမတို့အလွယ်ဆုံးပေးလိုက်မယ်ဒါလေးကိုဒီတြိဂံပုံလေးကိုဆရာမနှစ်လို့ပေးမယ်စတုဂံလေးကို၃လို့ပေးမယ်ဒါမှစတုဂံလေးကိုပေါင်းလိုက်ရင်၅အဲ့တော့ဒါမှစတုဂံလေးက၃တြိဂံလေးကိုနှစ်လို့ထားတော့၃နဲ့နှပေါင်း၅အဖြေတွေ့တယ်2နဲ့3 3နဲ့2နေရာဖလှယ်လိုက်တာမင်းတို့တွက်ထားတဲ့ကိန်းတွေမှာလဲရှင်းနေအောင်နေရာဖလှယ်လိုက်တယ်ပေါင်းလတ်တွေတူလားမတူဘူးလားကြည့်လိုက်ပါ စုနေတာကိုတွေးမယ်။ဒါပါကုံတတ္တိကိုပြောသလဲဆိုရင်အပေါဖလေယာဂုံတတ္တိဖြစ်တယ်။တို့ပြီနော်။ကျနောက်တစ်ခွကြကြရအောင်။သုံးခုပုံသုံးခုပြေးထားတယ်။မင်းတို့ကြိုက်တဲ့အပြေကိန်းသုံးလုံးကိုရေးလို့ရရတယ်။ ပြန်တော့ဒီပုံစံဒီတည်းထဲမှာဒီပုံလေးနေရာမှာထည့်ပြီးတွက်ကြည့်မယ်အဲ့တော့ညီမဒီမှာအလွယ်ဆုံးဆိုရင်တြိဂံလေးကို2လို့ပေးမယ်ဒေါမန်စတုဂံလေးကို3စဝိုင်းလေးကို4လို့ပေးမယ်ပေါင်းလိုက်မယ်2နဲ့3နဲ့ပေါင်း5 5ကို4နဲ့ပြန်ပေါင်းတော့9တြိဂံလေးနေရာမှာ2ထည့်မယ်ဒေါမန်စတုဂံနေရာမှာ3ထည့်မယ်စဝိုင်းနေရာမှာ4ထည့်မယ်အဲ့တော့ ควินเลออิงปองเหมเล3เนี่ยปองคอนไอ้นี่คนนี้กู2เนี่ยเปลี่ยนปองนะกูอภิอดุดูเว้บากงตัตติเลยสรောอปองพัสสะยะกงตัตติဖြစ်တယ်แกเสร็จပြီးတော့မြောက်ချင်းလုံထုံးဆန်ရဂုံတတ္တိတွေဂျောင်းကိုဆီမတို့ဆက်ပြီးတော့လေ့လာမယ်အဲ့တော့အမြောက်ဖလေယ ဂုံတတ္တိပြင်ပြအောင်မပြောခင်မှာမင်းတို့အပေါင်းကြီးနဲ့ပတ်သက်တဲ့လောက်ထုံဂုံတတ္တိလေးတွေပြန်ပြီးတော့နှွေးကြည့်အောင်အပေါင်းဖလေရနေရချင်းဖလေလိုက်တယ် A ဟာ B နဲ့ဖလေတယ် B ရ A နဲ့ဖလေအဲ့ဒီတိုင်းပဲမြှောက်ချင်းပါလေပေါင်းချင်းနဲ့တူတူပဲလက္ခဏာပဲပြောင်းသွားတယ် A ဟာ B နဲ့နေရချင်းဖလေတာဥပမာကြည့်အောင်ဆရာမတို့ညက3နဲ့မြှောက်မယ်6 တော့လဲညနဲ့မြောက်တယ်6အဖြေအတူတူပဲဒီမှာညနဲ့3နေရာချင်းဖလှယ်လိုက်တာဖြစ်တယ်အဲ့ဒါဗါကုံတတ္တိလဲဆိုတော့မြှောက်ချင်းရဖလှယ်ရကုံတတ္တိအမြှောက်ဖလှယ်ရကုံတတ္တိဖြစ်တယ်အဲ့တော့အမြှောက်ဇ ਿਆ လေးကိုကြည့်ရအောင်အမြှောက်ဇ ਿਆ လေးကလဲအပေါင်းဇ ਿਆ ကဲတူပဲနော် အတန်း၅တန်းအတိုင်၅တန်းဆွဲထားတယ်။မင်းတို့လည်းလှုပ်ကြည့်လို့ရတယ်။ပထမဂိမ်း၃ည၁နှစ်၃လေးဒုတိယဂိမ်း၃ည၁နှစ်၃လေးအဲ့တော့ဒီနေရာမှာဆရာမတို့ကပထမဂိမ်း၃ညနဲ့ဒုတိယဂိမ်း၃အမြောင်သူ့အောက်တဲ့မှာဖြေရေးဒီတိုင်ပေါင်းရှားလို့ကလို့ပဲလှုပ်သွားမယ်။သူကအမြောင်အပေါင်းရှားကတော့အပေါင်းဒါပဲကွာသွားမယ်။အဲ့တော့ဒီတစ်မှာတစ်ကို၃နှစ်မြောင်၃ညတစ်ကိုတစ်နှစ်မြောင်တစ်တစ်ကို၁နှစ်မြောင်နှစ်သူ့အောက်တဲ့တွေမှာရေးသွားမယ်။အဲ့တော့ တောင်းပြပင်မတောင်းပြခုဒီမှာမြားလေးနဲ့ပြထားတယ်သူ့ရဲ့ပင်မတောင်းပြကြီးရဲ့တစ်ဖက်တစ်ချက်မှာခဏလေးတွေကိုကြီးလိုက်ရင်ဒူညီနေတယ်ခောက်ချိုးညှီနေတယ်အဲ့တော့အဲ့ဒါလဲအပေါင်းရှားမှာလို့ပဲခောက်ချိုးညှီနေတာကိုမင်းတို့တွေ့ရမယ်အဲ့တော့အမြောက်ထက်တွေ့ရ gain ခုနရှားမှာမင်းတို့တွေ့လိုက်မယ်တစ်ကိုသုံးနဲ့မြှောက်တယ်သုံးကိုတစ်နဲ့မြှောက်တယ်ပထမ gain တစ်နဲ့ဒုတိယ gain သုံးနဲ့မြှောက်ပထမ gain သုံးနဲ့ဒုတိယ gain တစ်နဲ့မြှောက်အဖြေ သုံးမဲ့ရတယ်။ထုံနည်းတူစားပဲတစ်ကိုလေးနဲ့မြောင်လေးကိုတစ်နဲ့မြောင်လေလေးပဲ။ဘယ်ကိန်းဖြစ်ဖြစ်ဘယ်အပြေကိန်းကိုပဲဖြစ်ဖြစ်တစ်နဲ့မြောင်လိုက်ရင်ဒီတိုင်းအဲ့ဒီပြေကိန်းပဲပြန်ရတယ်။အဲ့ဒါဒီမြောင်ချင်းရဲ့ထတ်တူရကုံတ္တတိဖြစ်ပြီးတော့အဲ့ဒီတစ်ကိုအမြောင်ထတ်တူရကိန်းလိုညီမတို့ခေါ်တယ်။အဲ့တော့အမြောင်ထတ်တူရကုံတ္တတိဒီတစ်နဲ့အေအနဲ့တီနေရာဖလှယ်လိုက်တယ်။သို့တော့မူလအေအေကိန်းပဲပြန်ရတယ်။ဒါဒီအမြောင်ထတ်တူရကုံတ္တတိဖြစ်တယ်။